အဖိုစီပရိသတ်ကြီးတို့မင်္ဂလာပါကျွန်တော်တို့ဒီတစ်ပတ်မှာတော့ပရိသတ်ကြီးတို့အတွက်ကြည်တင်တဲ့ရုပ်ရှင်ဇာတ်ကားလေး review လုပ်ပေးသွားမှာပဲဖြစ်ပါတယ်ရုပ်ရှင်ဆိုတာနိုင်ငံတစ်နိုင်ငံအဆင့်အတန်းလူနေမှုစရိုက်ကိုသိရှိနိုင်အောင်သာမကပဲနဲ့လူပေါင်းလောကမှာဖြစ်ပျက်နေတဲ့အချစ်အမုန်းပျော်ရွှင်ခြင်းဝမ်းနည်းခြင်းစတဲ့အရာတွေမိမောင်းထိုးပြနေတဲ့ရုပ်ပုံကားချက်ဆိုရင်တော့မှားမယ်မဖြစ်ပါဘူးကျွန်တော်ဘာလို့ဒီလောက်တောင်ညှိုးနေလဲဆိုတာကိုကြည့်ရင်ကျွန်တော် review လုပ်ပေးမယ့်ဇာတ်ကားရဲ့အဆင့်အတန်းကိုခင်ဗျားရိပ်စားမိပါလားတကယ်၍ခင်ဗျားရုပ်ရှင်ဝါဒနာဦးမဟုတ်ဘူးဆိုရင်တော့မှခင်ဗျားရဲ့တက်တာမှာဒီဇလန်ကိုအနည်းဆုံးတစ်ခေါက်လောက်ကြည့်ပြီးမှလူဖြစ်ရချိုးနဲ့မယ်လို့ကျွန်တော်ရေးရဲကြီးအာမခံနိုင်ပါတယ်။ဘာကြောင့်ဒီဇက်ကောက်ကိုဒီလောက်ထိညှိုးနေရလဲဆိုတာကိုခင်ဗျားတို့ဒီဗီဒီယိုအပြီးထိနားထောင်ရင်သိရပါလိမ့်မယ်။ဒီရုပ်ရှင်ကရာသစုံလင်တဲ့ဇာတ်ကားတကားပဲဖြစ်ပါတယ်။အချစ်ဟာတာစစ်အရှင်အားကစားမိဘမြတ်တာစတဲ့အရာတွေအများအပြားအစုံလင်ပါဝင်တဲ့ဇာတ်ကားကောင်းပဲဖြစ်ပါတယ်။ဒီလိုမျိုးဘဝရဲ့မှန်ကူကအနိုင်မြင့်တကွက်ချင်းစီကိုအစဉ်အဆက်တရုပ်ပုံပြသနိုင်တဲ့ဇာကားဆိုလို့ဒီတကားပဲရှိတယ်လို့ထင်မိစီမှာပါဘဝတသနာအတွေ့အများစားပါဝင်တဲ့ဒီဇာကားကိုအေးအေးဆေးဆေးတွေးပြီးတော့ကြီးတတ်သူတွေအတွက်တော့အကြိုက်တွေ့စရာဖြစ်ကိုဖြစ်မှာပါကျွန်တော်အတွက်တော့ဒီရုပ်ရှင်ကကြီးခဲ့ဘူးတမန်ရုပ်ရှင်နေတယ်မှာအကြိုက်ဆုံးအစွဲလမ်းမိဆုံးလို့တော့ပြောလို့ရပါတယ်စာရေးဆရာကြီး Winston Groen ရဲ့ Forest Camp ဆိုတဲ့ဝိတုရှိကိုအခြေခံပြီးရိုက်ကူးထားခဲ့တာပဲဖြစ်ပါတယ်ဒီ Forest Camp ဆိုတဲ့ရုပ်ရှင်ကတော့American ဇန်ညူရေးဆရာကြီး Eric Rowe အတွက်တော့နာမည်ကြီးဇန်ညူရေးဆရာတယောက်ဖြစ်အောင်လုပ်ပေးနိုင်ခဲ့ပါတယ်။ဒီတိုင်းမှာပဲ Back to the Future မှာနာမည်ရလာတဲ့ Director Robert Zemeckis အတွက်တော့ပိုလို့တော့နာမည်ကျော်ကြားခဲ့ပါတယ်။ဒီရုပ်ရှင်ကိုကြည့်ပြီးတဲ့အချိန်မှာပဲရုပ်ရှင်မင်းသားကြီး Tom Hanks ကကျွန်တော်တို့အတွက်အကြိုက်ဆုံးမင်းသားဖြစ်လာခဲ့တယ်လို့ Forrest Gump ဆိုတဲ့ရုပ်ရှင်ကလည်းကျွန်တော်အတွက်အကြိုက်ဆုံးရုပ်ရှင်ဖြစ်လာခဲ့ပါတယ်။ဟုတ်ပါတယ်။ကျွန်တော်တို့ဒီလောက်ထိညှိုးနေတဲ့ရုပ်ရှင်ကတော့ကျွန်တော်တို့ခင်ဗျားတို့အကုန်လုံးလို့သိကြတဲ့ Forrest Gump ပါပဲ။မင်းသားကြီးတွန်ဟမ်စ်အနေနဲ့ဒီဇာကားထဲမှာကျွန်တော်တို့မြန်မာလူဒေတူပြောရရင်တော့တိတ်ကြက်မပြီးတဲ့ကောင်လေးနေရာတရုတ်ဆောင်မှုအတွက်အရန်ယူစူးစမ်းပြင်ဆင်ခဲ့ရပါတယ်။ဒီလိုမျိုးစူးစမ်းမှုတွေကပဲသူ့ကိုနှစ်နှစ်ဆက်တိုက်အော်စကာဆုရစေခဲ့တာပါ။ဒီဇာကားထဲမှာတော့မင်းသားကြီးတွန်ဟမ်စ်၊မင်းသမီးဂျော့ရော်ဘင်ရိုက်၊ဇက်ဘုတ်ကလန်လန်ဖြစ်တဲ့မင်းသားကြီးဂယ်ရီ ဆီနစ်တို့နဲ့အတူအခြားနာမည်ကြီးတရုတ်ဆောင်တွေအများကြီးပါဝင်ထားပါတယ်။ဒီရုပ်ရှင်က20ရာစုနောက်ပိုင်းကဝိတုတအုပ်ဖြစ်တဲ့အတွက်အဲ့ဒီခေတ်ဒီမှာကြော်ကြားတဲ့အဖြစ်အပျက်တွေကိုထည့်သွင်းရိုက်ကူးထားပါတယ်။ကျွန်တော်တို့ကဒီဇလန်လေးကို review လုပ်ပေးတဲ့ဆိုပေမဲ့ဒီဇလန်ရဲ့အခြေအုံပြောပြမှာမဟုတ်ပါဘူး။ဒီဇလန်အပေါ်မှာဘာကြောင့်ကြည့်တင်လဲဆိုတဲ့အတွေးမျိုးပဲကျွန်တော်တို့ကမြင်သာအောင်သုံးသပ်ပေးတာပဲဖြစ်ပါတယ်။ကျွန်တော်တို့ဒီဇကားထဲမှာ Forest Gump ဆိုတဲ့လူကိုဘာကြောင့်သဘောကျမိလဲဆိုတော့သူကမွေးရပါညင်ချို့တဲ့ပေမဲ့သူ့ရဲ့အမေကို view ဆိုင်ရမယ်။သူ့ရဲ့ရှာရှာပါပါတယောက်တည်းသောတငယ်ချင်းမလေးအပေါ်မှာနှက်ဆိုင်တဲ့အချစ်တွေနဲ့မျက်မျက်နှာနှာချင်းမယ်။သူရဲ့လုတ်ပေါ်ကိုင်မဲ့တငယ်ယူနေအပေါ်မှာလေတငယ်ချင်းကောင်းပြီးသားမယ်ဝါသနာနဲ့ညီတဲ့အလုပ်တစ်ခုကိုဆွဲလန်းမိပြီဆိုရင်လည်းအဆုံးစွန်ထိအောင်ဒီဇိုင်းမမတ်လုပ်တတ်တယ်ဒါတွေကကျွန်တော်သဘောကျတဲ့ Forest Gump ရဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ကျွန်တော်နောက်ထပ်သဘောကျမိအချက်တွေကြံပါသေးတယ်သူ့အပေါ်မကောင်းကျင်နေတဲ့သူတွေသူ့ဘဝဒုက္ခရောက်အောင်အမုန်းတရားတွေနဲ့လိုင်းနှောင်ရှက်တတ်တဲ့သူတွေကိုလည်းခွင့်လွှတ်ပြီးအမြဲတမ်းတွေးနေတဲ့သူတယောက်ဖြစ်နေလို့ပါမယ်ဒါပေမဲ့ဒီနေရာမှာခင်ဗျားတို့အနေနဲ့အတွေးဝင်ရတဲ့ခုရှိမှာပါ Forest Gump အနေနဲ့ညာရင်မမိသူဖြစ်လို့ဒီအရာတွေအပေါ်မသိနားမလဲဖြစ်တယ်လို့ခံစားမိမှာဖြစ်ပါတယ်။ဒါတွေကလည်းခွင့်လွှတ်ပေးဖို့ထိုက်တန်တဲ့သူတွေဖြစ်လို့ Forest ကခွင့်လွှတ်ပေးခဲ့တာလို့မြင်မိပါတယ်။ဒီဇာတ်ကားထဲမှာကျွန်တော်အတွေ့အများကြီးဝင်နေတဲ့ဇာတ်ဝင်ငယ်လေးနှစ်ခန်းပါပါတယ်။ဒါကတော့ဇာတ်လမ်းအစပိုင်းနဲ့အစုံပိုင်းမှာငံမွေးလေးတစ်ချောင်းကနှိမ့်လိုက်ညှင်းလိုက်နဲ့လေယူရသွားနေတာကိုခင်ဗျားတို့သတိထားမိမယ်ထင်ပါတယ်။တကယ်ပါဒါကပဲကျွန်တော်အတွေ့ပွားသေးတာပါ။တကယ်ပြောရမယ်ဆိုရင်ကျွန်တော်တို့ဘဝရရင်အဲ့ဒီငံမွေးလေးတွေကိုပဲလေယူရရင်းနေရတဲ့ဘဝပါလားဆိုပြီးတော့အတွေးပွားစီခဲ့ပါတယ်။ဒီဇလန်မှာ Forest Gump ပြောတဲ့ကျွန်တော်အကြိုက်ဆုံးဒိုင်ယာလော့လေးတစ်ခုရှိပါတယ်။ကျွန်တော်ရဲ့ဘဝတွေဟာဘယ်အချိန်မှဘာဖြစ်မယ်ဆိုပြီးတော့အတိအကျကြီးတတ်မှတ်ထားတာမျိုးပဲလား။ဒါမှမဟုတ်ဥတီချက်မရှိဘဲနဲ့လေယူရရင်းနေရတာလား။ဒါမှမဟုတ်ဘဲနဲ့နှစ်မျိုးလုံးတစ်ချိန်နဲ့ဖြစ်နေရတာလား။ကျွန်တော်တို့တေချာစဉ်းစားလို့ဉာဏ်မမီပါဘူးဗျာ။ဘယ်လိုမျိုးပဲဖြစ်ဖြစ်တေချာလာတော့ကျွန်တော်တို့မှာကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်မရှိတာပါပဲ။ဒီဇကားလေးကြည့်ပြီးမှတော့ကျွန်တော်တို့အရင်သဘောကျတဲ့စာရေးဆရာကြီးမင်းသိန်းခါရဲ့ဘဝတဒနအကြောင်းကြီးထားတဲ့စာအုပ်လေးတွေတော့တွားပြီးတတိယမိပါတယ်။အဲ့ဒီစာလေးတွေကတော့ဆရာကြီးမင်းသိန်းခါရဲ့လက်သုံးစကားဖြစ်တဲ့တပ်ပေတတာကာမတကာပဲဖြစ်ပါတယ်။တကယ်ပါပဲ။ဒီစကားလေးကလည်းဆရာကြီးရဲ့လက်သုံးဆောင်မှုနဲ့ကိုက်ညီမှုရှိတယ်လို့ယင်ထဲကိုခံစားမိစေပါတယ်။ IMDb rating 8.8 Rotten Tomatoes 82% ခန့်တော့ရရှိထားတဲ့ Oscar ဆုမှာ Best Picture, Best Director, Best Actor, Best Adapted Screenplay, Best Visual Effects,Best Editing ဆိုပြီးရရှိခဲ့တဲ့ဇာတ်ကားကောင်းမျိုးဖြစ်ပါလေ။အဲဒါကြောင့်မလို့ဒီဇာတ်ကားကြီးကိုကြီးရမယ်ဂန်ဝင်ရုပ်ရှင်တစ်ခုဖြစ်တယ်လို့ပြောရရင်လည်းညီကုန်းချုပ်ပြရသည်ဗျာ။
ဒီဗီဒီယိုလေးကပိတ်သက်ချင်တော့အတွက်တစုံတစ်ခုခုရသွားရဲဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတွေအတွက်ရှယ်သွားကြဖို့မမေ့ပါနဲ့နော်စိတ်ဝင်စားစရာအကြောင်းမျိုးစုံအတွက်ကျမတို့ရဲ့ YouTube Channel လေးကို Like and Subscribe ဝင်ကြည့်ခေါင်းလေးနဲ့တွေ့ကြဖို့လုံးဝမမေ့ပါနဲ့နော်